ပါဟုတ်သမီးနာမည်ကတော့ကျဇင်းလင်းလောင်ဖြစ်ပါတယ်ရှင်သမီးရဲ့စုနာမည်လေးအင်းပေးဆက်လို့ရလားဟုတ်သမီးရဲ့စုနာမည်ကတော့ Queen Omega 2030 Sunet the best popular စုဝဲဖြစ်ပါတယ်ရှင်ဒီကြည့်ရကြီးလာရင်ဘာဖြစ်မှာလားကြည့်လိုက်ရင်တော့သမီးဆရာဝန်မျိုးတင်းနဲ့ဆရာမလည်းဖြစ်ချင်တယ်ပြီးတော့မင်းသမီးလေးတယောက်လည်းဖြစ်ချင်ပါတယ်သမီးကအဲ့ဒါအမေကအရင်ဆုံးသမီးကိုပြိုင်မလားပြိုင်လားမေးလိုက်တော့သမီးရဲ့စိတ်ထဲမှာပြိုင်လိုက်လို့ရှိရင်ကဘာကျော်ဖြစ်သွားမယ်လို့လည်းထင်တယ်ဘောနော်အဲ့ဒါကြောင့်မလို့သမီးဝင်ပြိုင်လိုက်တာဖြစ်ပါတယ်သမီးလည်းစူးစမ်းရတယ်ဘောနော်သမီးကအမေစူးစမ်းမယ်လို့ဆုံးဖြတ်လိုက်ပါတယ်ဒီဟာကိုအမေမေးကလေးကစိတ်ဝင်စားမိသွားတာကမမေရတော့သူတို့ကြိုးစားလို့ပြောတယ်ပြီးတော့အိမ်မှာလည်းအမေဟိုကအားတဲ့ချိန်လေးပါလမ်းလေးရှောက်လို့ပြောတယ်ဗောနော်သမီးလည်းအကလေးတွေလည်းလေ့ကျင်ပါတယ်ဟိုကမတန်ဆဲကလေးကေရာတောင်းဝဲဖြစ်ပါတယ်ရှင်သူတို့တနာပြီးတော့အမေလေးရာကျင်သွားတယ်ဗောနော်သူတို့အတွက်သမီးကတနာသွားတာဗောနော်သမီးစိတ်ထဲမှာကျတော့သမီးရင်လေးတွေနည်းနည်းခုံလာပြီးတော့ကြိုးစားမယ်ဆိုပြီးတော့သမီးစိတ်ထဲဖြတ်လိုက်တယ်ဗောနော်ဆုံးဖြတ်လိုက်တယ်ဖလာကြိုးစားသွားမယ်ဆိုတော့အများကြီးကြိုးစားသွားမယ်ပေါ့နော်အထောက်သွားမှာပဲ။သမီးကဟောသမီးကလမ်းလျှောက်တာတွေလည်းအားလုံးတင်ယူခဲ့တယ်။ပြီးတော့ရှင်လည်းသမီးကတာတွေတင်လည်းတင်ယူခဲ့တယ်ပေါ့နော်။ဟောသမီးကအရင်တော့အင်တာဗျူးတွေမပြေဖြေခဲ့မိအဖေဘူးသေးတော့သမီးကအင်တာဗျူးတွေဖြေလိုက်ဖြေတဲ့အချိန်မှာသမီးကနည်းနည်းလေးဟိုတခါဖြေတော့ကနည်းနည်းလေးစိတ်လွတ်ရှာခဲ့တယ်။ခုဖြေတော့သမီးနည်းနည်းလေးပုံမှန်ဖြစ်သွားတယ်ပေါ့နော်။သမီးကလည်းပါနေပြန်လာနေပြီပြီတော့သမီးဆန်နီယော်တီးရကြိုက်တယ်ပြီးတော့ကဒါတီးရလည်းကြိုက်သေးတယ်တချင်းဆူရလည်းကြိုက်တယ်ကာရလည်းကြိုက်တယ်ပေါ့နော်ကဒါကတော့တီးဦးတာမရှိသေးတော့တင်ပါပေါ့နော်သမီးကကြီးကြလို့ရှင်လည်းအမေကအဆုံးတင်ပေးမယ်လို့လည်းပြောတယ်ပေါ့နော်ခုလည်းတင်ပေးမယ်လို့ပြောထားပါတယ်ဟိုကဆန်နီယော်ကတော့သမီးအိမ်မှာရှိတယ်တီးဦးပြားတယ်ဟုတ်သမီးသွားပြိုင်မယ့်ချိန်မှာအားပေးနေတဲ့လူတွေအားလုံးကိုကျေးကျေးဇူးတင်ပါတယ်ပေါ့နော်အားလေအပေးကြပါလေပြောချင်ပါတယ်ရှင်သမီးတို့ဟုတ်နော်